ရှင်နီရန်ကုန်မြို့တော်သတင်းဆောင်ကနေတင်ဆက်ပေးမှာကတော့ဒေတာဖွံ့ဖြိုးတိုးတက်ရေးအတွက်ပဋိသင်္ဌေးစိတ်ကိုနိုင်ငံတကာအဆင့်အဆင့်မြင့်တင်မှာဖြစ်ကြောင်းနာဆကဥက္ကဋ္ဌပြောကြားတဲ့သတင်းဖြစ်ပါတယ်။ဒေတာဖွံ့ဖြိုးတိုးတက်ရေးအတွက်ပဋိသင်္ဌေးစိတ်ကိုအဆင့်မြင့်တင်ဆောင်ရွက်ပေးသွားမှာဖြစ်ပြီးနိုင်ငံတကာမှလေယာဉ်များဆင်းသက်နိုင်တဲ့အထိဆောင်ရွက်ပေးနိုင်ရေးစီမံလျက်ရှိရလို့နာဆကဥက္ကဋ္ဌဗိုလ်ချုပ်မှုကြီးမင်းအောင်လိုင်ကဇန်နဝါရီ20ရက်နေ့နေ့ပိုင်းကပဋိသင်္ဌေးရှိ AR တိုင်းဒေသကြီးဆိုရဖွဲ့ယုံအေယာရှေဝါခံမာရင်တိုင်းဒေသကြီးအဆင့်ဌာနဆိုင်ရာတာဝန်ရှိသူများမြို့မိမြို့ဖများနဲ့တွေ့ဆုံခြင်းပြောကြားကြောင်းသိရပါဗျ။နာဆကအခွဋ်ထားကပသိမ့်လေရင်ခွင်းကိုပြည်တွင်းပြည်ပခရီးသွားလုပ်ငန်းဖွံ့ဖြိုးတိုးတက်စေရန်ရည်ရွယ်ပြီးအဆင့်မြင့်တင်ရန်ဆောင်ရွက်စေခဲ့ခြင်းဖြစ်ကလေဆိပ်နှင့်လေယာဉ်ပြည်လန်းအဆင့်မြင့်တင်ရာတွင်ရေရှည်တည်တံ့ခံမြေရေးနှင့်ဘေးကိန်းလုံခြုံရေးကိုအလေးထားဆောင်ရွက်သွားကြရန်လိုအပ်ပြီးလုပ်ငန်းအစဉ်လိုက်အမြန်ဆုံးအကောင့်ထည့်ဖော်နိုင်ရေးဆောင်ရွက်သွားကြရန်လိုအပ်ကြောင်းမှာကြားခဲ့တယ်လို့သိရပါတယ်ရှင်။ဆက်လက်တင်ဆက်ပေးမှာကတော့မြန်မာနိုင်ငံစီကုံတွေနှင့်စီလုံငန်းရှင်များအသင်းနှစ်ပတ်လည်အတင်းသားဆုံညီအစည်းအဝေးကျင်းပတဲ့တွင်ဖြစ်ပါသည်မြန်မာနိုင်ငံစီကုံတွေနှင့်စီလုံငန်းရှင်များအသင်း30ကြိမ်မြောက်နှစ်ပတ်လည်အတင်းသားဆုံညီအစည်းအဝေးကိုဇန်နဝါရီ20ရက်နေ့နဲ့10ရက်နေ့ကရန်ကုန်မြို့မြန်မာနိုင်ငံကုံတွေများနှင့်ဆက်မှုလက်မှုလုပ်ငန်းရှင်များအသင်းချုပ် UMFCCI ရှိမင်္ဂလာခမ်းမမှကျင်းပကြောင်းသိရပါသည်အခမ်းအနားသို့ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးစိုးသိန်းစိုက်ပျိုးရေးမွေးမြူရေးနှင့်ဆက်မြောင်းဝန်ကြီးဌာနဒုတိယဝန်ကြီးဒေါက်တာအောင်ကြီးကျမရေးဝင်ကြီးဌာနဒုတိယဝင်ကြီးပမခဒေါက်တာအေထွန်းတိုင်းဒေသကြီးဝင်ကြီးများကုန်တယ်များနှင့်ဆက်မှုလက်မှုလုပ်ငန်းရှင်များအသင်းဥက္ကဋ္ဌဦးဝေဝင်းမြန်မာနိုင်ငံစီကုန်တယ်နှင့်စီလုပ်ငန်းရှင်များအသင်းဥက္ကဋ္ဌဦးဆန်းလင်းဒုတိယဥက္ကဋ္ဌများနှင့်အလုပ်မှုဆောင်များအသင်းသူအသင်းသားများစုံညီစွာတက်ရောက်ကြပါသည်ရှေ့ဦးစွာအစည်းအဝေးသဘာဝတူအသင်းဥက္ကဋ္ဌဦးဆန်းလင်းကနှုတ်ခွန်းဆက်စကားပြောကြားပါသည်အဒီနောက်ရန်ကုန်တိုင်းဒေသကြီးဝင်ကြီးချုပ်ဦးစိုးသိန်းကအကျိုးမြတ်မယူပဲအသင်းတစ်ခုအနေနဲ့နှစ်ပေါင်း30ကျော်တည်တံ့အောင်ထိန်းသိမ်းပြီးတိုးတက်အောင်ဆောင်ရွက်နိုင်ခဲ့တဲ့အတွက်နိုင်ငံတော်အတွက်နဲ့စားသုံးသူပြည်သူများအကျိုးရှိအောင်ဆောင်ရွက်နိုင်တာဖြစ်ပါကြောင်းနိုင်ငံတော်အနေနဲ့ပြည်ပပို့ကူများတိုးတက်တင်ပို့နိုင်ရန်အားပေးဆောင်ရွက်နေသလိုပြည်ပမှတင်သွင်းရတဲ့ကုန်ပစ္စည်းအမျိုးမျိုးတွင်တွင်းကုန်အစားထိုးဖြင့်ဆောင်ရွက်နိုင်တဲ့ကဏ္ဍများမှာတွင်းကုန်များအစားပြည်ရင်းထုတ်ကုန်နဲ့ကုန်ပစ္စည်းများတိုးတက်ထုတ်လုပ်နိုင်အောင်အားပေးလျက်ရှိပါကြောင်းစားသုံးစီဟာနှစ်စဉ်နိုင်ငံခြားငွေအများအပြားသုံးစွဲပြီးပြည်ပမှတင်သွင်းနေရတဲ့အတွက်ပြည်ရင်းမှသာသွင်းကုန်အစားထိုးထုတ်လုပ်နိုင်မည်ဆိုရင်နိုင်ငံခြားငွေများသုံးစွဲရမှုမှလည်းယုံနေကြဆင်းလာမှာဖြစ်ပြီးပြည်သူများစိုက်နှစ်သက်ရာစီများကိုဝယ်ယူစားသုံးနိုင်မှာဖြစ်ပါကြောင်းပြောကြားပါသည်။အဒီနောက်စိုက်ပျိုးရေးမွေးမြူရေးနှင့်ဆက်မြောင်းဝင်ကြီးဌာနဒုတိယဝင်ကြီးဒေါက်တာအောင်ကြီးကနိုင်ငံတော်အစိုးရကစီထွက်သေးနှင့်စိုက်တောင်းသူများအားနှစ်စဉ်ပံ့ပိုးပေးနေမှုများကို၎င်းပြည်တော်စုသမ္မတမြန်မာနိုင်ငံကုန်တယ်များနှင့်ဆက်မှုလက်မှုလုပ်ငန်းရှင်များအသင်းချုပ်ဥက္ကဋ္ဌဦးရဝင်းကအသင်းအားဖွဲ့စည်းဆောင်ရွက်ပေးခဲ့မှုအခြေအနေနဲ့ဆက်လွှင့်ရေး၎င်းအသီးသီးပြောကြားကြပါသည်။အဒီနောက်32ကြိမ်မြောက်နှစ်ပတ်လည်အသင်းသားဆုံညီအစည်းအဝေးအစီအစဉ်များကိုဆက်လက်ကျင်းပက 2023-2026 ခုနှစ်တက်တန်းအတွက်အမှုဆောင်များရွေးချယ်ကြပါသည်။အဒီနောက်32ကြိမ်မြောက်အသင်းသားဆုံညီအစည်းအဝေးတဘာပတိအသင်းဥက္ကဋ္ဌကနှီးကုန်းချုပ်မှစကားပြောကြားကြောင်းသိရပါရဲ့ရှင်။ဒီသတင်းကိုတော့ကိုကူစောကပေးပို့လာတာပါ။